ဟုတ်ပြီကျွန်တော်တို့စားရမယ်ပြောရင်းရင်ပြောကြစို့အစီအစဉ်ကိုကျွန်တော်တို့စပါခင်ဗျာဒီနေ့ကျွန်တော်18ရက်နေ့မှာတော့ထိတ်ဆုံးဘယ်အုံကြီးကကျွန်တော်ကစားမယ်ပေါ့ချိပေါ့မလဲဆိုတော့ကြည့်ကြပါဦးကြည့်လိုက်ဟာရန်ကုန်ပဲကွာရန်ကုန်ကနေစားလိုက်ဟုတ်ကဲ့ပါကျွန်တော်တို့နော်ရန်ကုန်မင်္ဂလာတုံးနဲ့နော်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြင်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပြန်ပြောကြသူဆိုတဲ့အစီအစဉ်လေးကိုကျွန်တော်တို့စတင်ပြီးတော့ဖွင့်လှစ်လိုက်ပါခင်ဗျာတို့အဲ့ဒါမစခင်လေးမှာကျွန်တော်တို့မနေ့ပြန်လုပ်မယ်ကိစ္စလေးနည်းနည်းပြောဟုတ်ကဲ့ပါဒါကျွန်တော်တို့မနေ့ပြန်ကြားရင်လည်းကျွန်တော်တို့စနေနေ့မှာကျွန်တော်တို့အစီအစဉ်တစ်ခုရှိပါတယ်ကျွန်တော်တို့ပုံမှန်ထုတ်လွှင့်သွားမှာပါကျွန်တော်တို့တောက်ကြနေရယ်စနေနေ့ရယ်အဲပြီးတော့အဘအစီအစဉ်ကတော့နေ့တိုင်းနေ့တိုင်းကျွန်တော်တို့ YouTube ကနေပြီးတော့ကျွန်တော်တို့ထုတ်လွှင့်သွားမှာပါမနေ့ပြန်ကြားရင်တော့ကျွန်တော်တို့အဲပြောရရင်ကျွန်တော်တို့အလူခံတဲ့အစီအစဉ်လေးပါကျွန်တော်တို့တစ်ခါမှကျွန်တော်တို့ပေတို့เนาะပြီးတော့ကျွန်တော်တို့ဒီ TikTok တို့ Facebook တို့အဲ့ကနေပြီးတော့ကျွန်တော်တို့တစ်ခါမှကျွန်တော်တို့အလူခံမှုပါဘူးကျွန်တော်တို့ဘာကြောင့်အလူခံလဲဆိုတော့တကယ်တကယ်ရှင်းန်းစစ်မြေနာမှာအာနာရှင်ကိုတိုက်ထုတ်နေတဲ့ကျွန်တော်တို့ရဲ့တူလေးတွေကျွန်တော်တို့ရဲ့ညီလေးတွေကျွန်တော်တို့ရဲ့သားရွယ်လေးတွေဟာတကယ်ကိုအခက်အခဲပေါင်းများစွာနဲ့သူတို့ရင်ဆိုင်နေရပါတယ်တချို့ဆိုရင်စားနပ်ရိက္ခာတွေပြတ်တောက်နေပါတယ်တချို့ဆိုရင်စေးဝါးတွေသူတို့ဟိုလူတလောက်သူတို့မရပါဘူးတချို့ဆိုရင်ကျွန်တော်တို့ဒီကြီးစံတွေလက်နက်တွေသူတို့လုံနေပါတယ်တချို့ဆိုရင်ကျွန်တော်တို့ဒီကြည်ကအုတ်ထုတ်ပေါ့เนาะအဲ့ဒါလေးတွေလုံနေပါတယ်အဓိကကျွန်တော်တို့မနေ့ပြန်ကြာရင်ကျွန်တော်တို့စီစစ်ပြီးတော့ကျွန်တော်တို့ဖွဲ့တွေကိုဘယ်နှဖွဲ့လောက်ရှိမှာမနေ့ပြန်မနေ့ပြန်၄ဖွဲ့၄ဖွဲ့ရှိပေါ့အလူခံဆိုတော့ကျွန်တော်တို့အတွက်အလူခံတာမဟုတ်ဘူးကျွန်တော်တို့အတွက်အလူခံတာမဟုတ်ပါဘူးကျွန်တော်တို့ကငိုတဲ့အလူမခံဘူးလို့ပြောပြီးသားအဲ့တော့အခုကဒီကျွန်တော်တို့အဲ့လိုမျိုးဒီကျွန်တော်ရှေ့တန်းမှာဒီကျွန်တော်ပီရီယက်ရဲဘော်တွေတော်လိုင်းရဲ့အဖွဲ့တွေအဲ့မှာကျွန်တော်တို့တော်တော်ချွတ်တဲ့တဲ့အဖွဲ့တွေလည်းရှိတယ်အဲ့တော့အဲ့အဖွဲ့ကျွန်တော်စီစစ်လိုက်လေ၄ဘွဲ့ပေါ့။နောက်ပြန်အဲ့၄ဘွဲ့အတွက်ကိုကျွန်တော်တို့အလူခံပေးမယ်။ဒါပေမဲ့အဲ့ဒီအလူခံငွေကကျွန်တော်တို့လွှဲစရာမလိုဘူး။ကျွန်တော်တို့ဒီ Pay တို့ TikTok တို့ Facebook တို့ဘာတို့ကျွန်တော်တို့လွှဲစရာမလိုဘူး။မလိုဘူး။ကျွန်တော်တို့အဲ့ဒီဒီအဖွဲ့၄ဘွဲ့ရဲ့တက်ဆိုင်တဲ့ဒါဒီကျွန်တော်တာဝန်ခံနေနဲ့တိုက်ရတိုက်ရကျွန်တော်ချိတ်ပေးမယ်။တူလို့ရပါတယ်။ကျွန်တော်တို့အဲ့ရောက်တော့ကျွန်တော်တို့ညောက်တော့ဂျားကန်ပွဲစားပေါ့။ကျွန်တော်နှိုးစော်ပေးတာ။ကျွန်တော်ကနှိုးစော်ပေးတာပါ။အဲ့တော့၄ဘွဲ့ရှိတယ်ဒါပဲတဖွဲ့တည်းလူတွေလဲကြံတဲ့၃ဘွဲ့ကမပေါအောင်အဲ့တော့တကယ်လို့လူနိုင်ရင်တော့၄ဘွဲ့အညီမျှလေးပေါ့အဲအဲ့လိုလေးလူတွေတော့အလုံးတန်းလူအစင်ပြေသွားမယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါကျွန်တော်လက်မခံဘူးကျွန်တော်တို့ကဒီလိုပြောပေးမယ်အဲ့ဒီ၄ဘွဲ့ရဲ့ဥပမာတာဝန်ခံတွေပေါ့တာဝန်ခံရဲ့ကျွန်တော်တို့ဒီဆက်သွယ်လို့ရမယ့်ဟာကိုကျွန်တော်တို့ဒီဘဝကြီးပြောကျွန်တော်တို့ပြောရမယ်ပြောရမယ်အဲ့ဒါခုမှကိုသွားပြီးတော့ဟိုမှာတွတ်လူလိုက်ပါကျွန်တော်ဖုန်းနံပါတ်ဒီအာပြီးတော့သူတို့ဟိုနဲ့ဒီရိုက်ဆက်သွယ်လို့ရမယ့်ဥစ္စာတွေအကုန်လုံးကျွန်တော်ဒီကနေကျွန်တော်တို့ပြောသွားအောင်အဲ့အဲ့ဒီမှာသွားပြီးတော့တွတ်လူပေးပေါ့နော်ဒါကမနေ့ပြန်အစီအစဉ်မနေ့ပြန်အစီအစဉ်နေပါဒါပဲအဲ့လိုအကူအညီတောင်းလာတဲ့အဖွဲ့တွေကကျွန်တော်တို့ရှိပါအများကြီးပဲအများကြီးပါပဲအများကြီးဆိုအခုကျွန်တော်ကစီစစ်ပြီးတော့မနေ့ပြန်ကြာရင်ကျွန်တော်၄ဘွဲ့၄ဘွဲ့ပြီးနောက်ထပ်ကျွန်တော်တို့ဒီအဲ့လိုအကူအညီတောင်းလာတဲ့အဖွဲ့တွေရှိတယ်ဟုတ်ကဲ့အကူအညီတောင်းလာတဲ့အဖွဲ့ရှိရသောဟိုဘယ်လိုပေါ့မလဲစစ်စစ်ပြီးတော့စစ်စစ်ပြီးတော့ပေါ့နော်အဲဟိုတကယ်လို့တချို့ဒုက္ခရောက်တဲ့အဖွဲ့တွေဟာဒီကျွန်တော်တို့အဲ့လိုမျိုးညီတွေရှိလို့ရှိရင်လေကျွန်တော်တို့လာအကူညီတောင်းလို့ရတယ်ဒါပေမဲ့တခုရှိတယ်အဖွဲ့များတဲ့အတွက်တန်းစီစနစ်နဲ့အဲ့လိုတော့ဆောက်ရအောင်အဲ့လိုသွားပါမယ်ဟာပြီးတော့ဟိုဒါလေးကိုလည်းကျွန်တော်တို့စနေနေ့တိုင်းစနေနေ့တိုင်းကျွန်တော်တို့ပြုလုပ်သွားမှာပါပြီးတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ပြောရင်ပြောကြလို့ဆိုတဲ့အစီအစဉ်လေးကိုလည်းကျွန်တော်တို့တောက်ကြနေတိုင်းတောက်ကြနေတိုင်းကျွန်တော်တို့ဒီနေ့ပြီးတော့ကျွန်တော်တင်ဆက်သွားပါမယ်ဒီနေ့ကကျွန်တော်တို့ဒီအစီအစဉ်ဒါပြောရရင်ပြောကြစို့အုတ်ကြီးတွေအုတ်ကြီးတွေစီစဉ်စနေနေ့ကျတော့ကျွန်တော်တို့ကဒီအလူဒါနပြုကြသူနာမပြည့်စုံတဲ့ဒီလိုအပ်နေတဲ့ကျွန်တော်တို့တော်လရေးအဖွဲ့တွေအတွက်ကျွန်တော်တို့အလူခံပေးမယ်ဒါပေမဲ့အဲ့ဒီလာလူတဲ့ပတ်စံကျွန်တော်တို့ကိုယ်တိုင်သွားလူပေးပါမဟုတ်ဘူးနော်ကျွန်တော်တို့ကိုယ်တိုင်သွားမလူကျွန်တော်တို့ကိုလည်းပေးစရာမလူဒါမပေးနဲ့အဲ့ဒီအဖွဲ့ကိုတိုက်ရိုက်အဲ့သွားလူလိုက်ကျွန်တော်ဖုန်းနံပါတ်တွေကျွန်တော်ပေးမယ်ပေးမယ်နော်ပြီးတော့သူတို့ကုန်းနံပါတ်တွေပေးမယ်။နောက်ကျွန်တော်ဖုန်းနံပါတ်တွေပေးပါမယ်။အဲ့ဒါကိုကြွားပြီးတော့တိုက်ရိုက်လှူပေးပါ။အဲနောက်တစ်ခုကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့ Pay အတုတွေ Facebook အတုတွေစိန်သီးဆိုတဲ့နာမည်နဲ့စိန်သီးဆိုတဲ့ပုံနဲ့အများကြီးထွက်နေပါတယ်။ကျွန်တော်တို့ဒ
ီးတော့နောက်တစ်ခုကကျွန်တော် group တစ်ခုရှိပါသေးတယ်ကျွန်တော်ပုံကြီးနဲ့တို့က group တွေလောက်ထားတဲ့ဥစ္စာတစ်ခုရှိပါတယ်အဲ့ဒီမှာဟိုသွားပြီးတော့တကယ်ဒုက္ခရောက်နေတဲ့ကလေးတွေသွားပြီးရင်ဖွင့်ကြတယ်အပြဿနာရှိတယ်အဲ့မှာပြဿနာရှိပါတယ်ဒါနံပါတ်1ချက်ပါနောက်နံပါတ်2ကဘာလဲဆိုတော့ကျွန်တော်အလူခံမယ်ဆိုရင်ကျွန်တော်အရင်ဆုံးကပြောခဲ့တဲ့အချိန်မှာကျွန်တော်တို့နှစ်ယောက်ပေးရယ်ပေါ့စီရယ်ပေးရယ်ပေါ့စီရဲ့ Facebook ရဲ့ပြီးတော့ကျွန်တော်ရဲ့ Page ရဲ့ကျွန်တော်ရဲ့ Facebook ရဲ့အခုကျွန်တော်ရဲ့ TikTok ရဲ့အဲ့ဒီတွေမှာပဲကျွန်တော်တို့ကနေပြီးတော့ Dead ရိုက်ကျွန်တော်တို့ကနေပြီးတော့အလူခံပါတယ်အလူခံပေးပါတယ်အလူခံမှာမဟုတ်တော့ကျွန်တော်အလူခံပေးမယ်ခုအလူခံပေးတာပါအလူခံပေးပါတယ်ပြီးတော့နောက်တစ်ခုကတကယ်လို့မတင်ငါဘူးเนาะကျွန်တော်ပုံကြီးနဲ့သူတို့လှုပ်ထားတယ်မတင်ငါဘူးဆိုရင်ကျွန်တော်တို့ကိုကျွန်တော်တို့ကိုအတန်ဖိုင်နဲ့เนาะကျွန်တော်တို့ဆက်တွေ့ပါအဲအခု live လွှင့်နေတဲ့အကောင့်เนาะပေါ့စီရဲ့အကောင့်ရောကျွန်တော်အကောင့်ရောအဲ့ဒါကျွန်တော်တို့ရဲ့အစ်စ်ပါကျွန်တော်တို့ရဲ့ဥစ္စာအစ်စ်ပါကြံတဲ့ဥစ္စာတွေကကျွန်တော်တို့ရဲ့ဥစ္စာအစ်စ်မဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်တို့နာမည်တွေနဲ့ကျွန်တော်တို့ပုံတွေနဲ့အလွဲသုံးစားလှုပ်ထားပါတယ်အဲ့ဒါလေးတွေကို view site ပေးပါဟုတ်ကဲ့ပါကျွန်တော်တို့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီနေ့အစီအစဉ်လေးကတော့ကျွန်တော်တို့เนาะပတ်စင်တိုင်းပတ်စင်တိုင်းတောက်ချန်နေတိုင်းတောက်ချန်နေတိုင်းမှာကျွန်တော်တင်ဆက်နေရတဲ့အုတ်ကြီးတွေရဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်တို့အုတ်ကြီးတွေရဲ့အစီအစဉ်ကိုကျွန်တော်မပြောခင်မှာကျွန်တော်တို့နှစ်ယောက်ကအုတ်ကြီးတွေကိုကျွန်တော်တို့ကနေပြီးတော့တွားပြီးတော့ကျွန်တော်တို့ကဂျောင်းတွန်းတာလည်းမဟုတ်ဘူးသူတို့ကတွားပြီးတော့ဟာမင်းတို့တတ်ပါတတ်ပါလို့ကျွန်တော်တွားပြောတာလည်းမဟုတ်ဘူးအုတ်ကြီးတွေဂျာအိမ်မှုတွေဆယ်အိမ်မှုတွေကျွန်တော်တို့နဲ့ပြည်သူတွေနဲ့ပြန်ပါဝင်ပြီးတော့လက်တွဲကြမှာဆိုတော့ကျွန်တော်တို့ကမြေတားရက်ခံတာเออเบดูบดูวะเนาะตูก็တော့ဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့သူတို့အလုပ်တွေလုပ်နေတယ်အဲ့တော့လူလူကသူတို့မကြည့်ဘူးဘူးအဲ့ဒါကိုအဲသူတို့သိစေခြင်းတဲ့သဘောခင်ဗျားတို့တော့မကြည့်ဘူးတော့ဘူးခင်ဗျားတို့ဒီသူနဲ့ပူးပေါင်းပါဥပမာမပူးပေါင်းရင်တော့ဒါကိုယ်တမိုင်းကိုရေးရယ်ကျွန်တော်တို့ကတော့ဒီသူတွေနဲ့ပူးပေါင်းဖို့ပဲကျွန်တော်တို့ကနေတိုက်တွန်းတာတိုက်တွန်းတာပါကျွန်တော်ဟာကိုကိုလူလာတက်လူလာတက်ကျွန်တော်ကပြောပိုင်ခွင့်လည်းမရှိဘူးပြောလည်းမပြောပါဘူးဒါပေမဲ့တခုရှိတယ်နားမထောင်ပဲဆက်လို့တော့ဒါသူတိုင်းနဲ့သူကံပေါ့ဟုတ်ကဲ့စားပဲကိုယ်တမိုင်းကိုရေးရမှာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဟိုစာရွက်တွေလည်းကြည့်ပြောရမှာဆိုတော့ခါကျရင်ကျွန်တော်ဒီထဲမှာလာပြီးတော့ပြောပြတာရှိတယ်ကျွန်တော်အကောက်အစ်စ်တွေနဲ့ကျွန်တော်တို့မပြောပါနဲ့တကယ်လို့ဟိုပြောစရာရှိရင်လေအကောက်တူလေးတွေနဲ့ဘာလို့လုံုံရင်းရှိတယ်လေဟိုဥစ္စာဒီပေးဒီကိုကြည့်နေတဲ့ပေးသက်တွေရဲ့လုံုံရို့ကျွန်တော်ကပြောပြတာပါနော်အဲ့တော့ဟုတ်ရင်တို့ပါကျွန်တော်တို့အခုလာပြီးတော့အခုအကောက်အစ်စ်ကြီးနဲ့မို့လို့ပြောစရာရှိတယ်โอเคအဲ့ဒါဆိုကျွန်တော်တို့အဲထဲမှာလာပြောထားလိုက်ကျွန်တော်နောက်တစ်ခါကျရင်ပြောပေးမယ်ဒီအခုလွှင့်နေတဲ့ live ပုံမှာတော့ကိုယ့်ရဲ့အကောက်အစ်စ်နဲ့အဲ့လိုဘယ်အုပ်ကြီးရတော့ဘလို့ပါညာတော့မလုံနဲ့ကိုယ့်အတွက်အနေရရှိတယ်ကျွန်တော်တို့ကျွန်တော်တို့အနေရရှိတယ်ဆိုပြီးတော့ကျွန်တော်တို့စိုးရင်တို့ကျွန်တော်တို့ကလည်းဒီချစ်စွာသောပေးသက်တွေကျွန်တော်တို့အားပေးနေတဲ့ပြည်သူလူထုတွေအားလုံးကိုလည်းကျွန်တော်အနေရရှိကြောင်းကိုကျွန်တော်တို့ကဒီကနေ့ကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဖြစ်နိုင်ဒီအပေါ်ကနေပြီးတော့အကောက်တူဟို profile အတူနဲ့အဲ့လိုမျိုးပဲလာပြီးတော့သတင်းပေးပါလာပြောပြပါအကောက်အစ်စ်နဲ့ဆိုရင်တော့မပြောနဲ့ကျွန်တော်တို့ messenger မှာဥပမာလာပြောစာလေးပို့တာစာလေးပို့တာလည်းကျွန်တော်နောက်တစ်ပတ်ကျရင်ကျွန်တော်ပြောပြပေးမယ်အဲ့ဒါပို့လုံးကျုံတယ်ပို့လုံးကျုံတယ်ဒီပေါ်မှာဥပမာကိုယ်အကောက်အစ်စ်ကြီးနဲ့ကိုတော့မခံစားနိုင်လို့တိုင်လိုက်တယ်သာဒီအကောက်ကိုလိုက်ပြဿနာရှိတယ်ဟုတ်တယ်နော်အဲ့လိုမျိုးပေါ့နော်ဟုတ်တယ်အဓိကကျွန်တော်တို့ပြောချင်တာတော့ကျွန်တော်နာမည်နဲ့ပေါ့စီနာမည်နဲ့ကျွန်တော်တို့ပုံနေနဲ့ပေါ့စီပုံနေနဲ့တက်လာလို့ရှိရင်မယုံကြပါနဲ့ကျွန်တော်ဟာမဟုတ်ကျွန်တော်တို့ဟာမဟုတ်ပါဘူးအခုဒီပုံဒီမှာကျွန်တော်တို့၄ခုပေါ့ရှိတာပေါ့နော်ပေါ့စီဥစ္စာကျွန်တော်ဥစ္စာ၄ခုရှိတယ်အဲ့၄ခုကကျွန်တော်တို့ရဲ့ဥစ္စာအမှန်ပါပဲနော်ပါလေအနမ်းမင်ရက်ွက်နာမည်ရက်ွက်နော်ရန်ကုန်မင်္ဂလာတို့အနမ်းမင်ရက်ွက်ကအဲအမီယိုတော့ကျွန်တော်တို့မပေးတော့ပါဘူးယာဒူကတော့အုတ်ကြီးပဲဖြစ်ပါလေအချောင်းရာတော့တဲ့အိမ်ပြင်ချင်းရင်းနဲ့ခုနှစ်သိန်းပေးရပါမယ်ဟာနော်စကားစအတွဲတဲ့အလုတ်ဒီအရန်လုံနေပါလေတဲ့ညဘက်ကင်းမုံဝပြီးလာသမျှကားတွေစိုက်ကားတွေဆက်ဘင်းနေဘူးလေတဲ့အဖွဲလာရတဲ့နော်စားဖို့တောက်ဖို့တဲ့တောင်းနေပါလေတဲ့စစ်စေးတွေလည်းလုံနေပါလေအဲ့ဒါကတော့ဘယ်ရလဲဆိုတော့ရန်ကုန်မင်္ဂလာတုံးအနမ်းမင်ရက်ွက်ကအုတ်ကြီးဖြစ်ပါတယ်ခင်ဗျာအဲ့ဒါတော့အဲ့အနမ်းမင်ရက်ွက်လူတွေတိမော်တော့နော်နမ်းမင်ဟုတ်ကဲ့ပါလဲဆိုတာအပတ်အိမ်ဆောက်ရင်သူကစီဗင်ကိုအရင်ပတ်ဆက်ပေးရတယ်နော်အုပ်စုရမှုလည်းမဆိုင်ဘူးလေမင်းစီဗင်မှမဟုတ်တာဟုတ်ကဲ့ပါနောက်တစ်ခုဒုတိယကျင်းဇေယျဘုတ်တာတော့တာကေတာ၄တောင်ရက်ွက်ကပဲဖြစ်ပါလေငါသာဒီတာကေတာပါပြီးအောင်ပြီးအောင်တာကေတာပါလာတာကေတာတော့သူကပွဲတိုင်းကြော်ပဲ
တက္ကိရပါလာပြီတက္ကိရ4000ရက်ကွက်ကဖြစ်ပါတယ်ဟာ4000ဆိုတော့ပန်းသီးလို့နေတဲ့နေရာပဲဘယ်လိုပါလဲသူခင်ဗျာပြင်းစင်းနေပါနော်တက္ကိရ4000ရက်ကွက်ဖြစ်ပါတယ်အုတ်ကြီးပါပဲခင်ဗျာနာမည်တော့မရေးထားပါဘူးတဲ့တောင်းကျန်းနေပါလေတောင်းကျန်းနေပါလေအုတ်ကြီးอ่ะဟာအဲ့ဒီအုတ်ကြီးอ่ะတောင်းကျန်းနေပါလေကိစ္စတစ်ခုတည်းညှင့်ရင်းနဲ့အ ਨੇ ဆုံးနဲ့5သိန်းပေးရပါလေဟာအတုပါချရတာအောင်နဲ့တင်းကျိုင်းအထိပါဝါပြနေပါလေတင်းကျိုင်းမှာတော့မှသူပါရစာနေတဲ့အတူပါဝါပြနေပါလေတာတော်တော့ဒါဆရာလေးတဲ့အဲ့ဒါကတော့တာဂီတာ4000ရက်ခွက်ကအုတ်ကြီးဖြစ်ပါလေကျွန်တော်ပြန်ပြောပြပါမယ်အရန်ကိုတောင်းကျန်းနေပါတယ်ကိစ္စတစ်ခုညှိနှိုင်းရင်အ ਨੇ ဆုံးပါကေတာ4000ကအုတ်ကြီးကို5သိန်းပေးရပါလေတဲ့အတုပါချရင်တော့မှတင်းကျိုင်းအထိပါဝါလိုက်ပြနေပါလေတဲ့အဲ့ဒါကတော့ပါကေတာ4000ရက်ကွက်ကအုတ်ကြီးဖြစ်ပါလေအနောက်တစ်ခါကျွန်တော်တို့တကုံတောင်စိတ်ကန်း69ရက်ကွက်ကနော်နာမည်ကတော့တဲ့ညိုဝင်းကရင်ကျော်ရွှေညိုဝင်းကအုတ်ကြီးပါကရင်ကတော့ယာအိမ်မူးနော်ကျော်ရွှေရတော့လမ်းပေါ့နော်နော်လမ်းဆိုစိတ်မူးပေါ့စိတ်မူးလမ်းမူးပေါ့အဲလမ်းမူးပေါ့နော်နေတိုင်းနဲ့စိုက်ကယ်3မိန်းနေနဲ့နော်ခွေးတက်တီဘူးတဲ့ပေးဘူးတဲ့နော်လိုက်ပြီးတော့အလူလိုက်ခံနေပါလေတဲ့အင်ကြီးဝတ်တွေနော်ပြီးတော့အင်ကြီးကျိုးတွေနဲ့ဒုတ်သားတွေနဲ့နော်ကင်းလဲနေပါလေတဲ့စစ်မှုမထမ်းမနေရလဲတဲ့လိုက်ပြီးတော့ချင်းချောင်းနေပါလေတဲ့သူတို့ကိုယ်တိုင်ထားပါလားသူတို့အဲ့ဒုတ်တွေထားရတယ်เนาะချင်းချောင်းနေပါလေတဲ့เนาะအဲ့ဒါကတော့ဘေးရလေတောင်တကုံစိတ်ကမ်းမြို့နယ်ကဟော69ရက်ကွက်ကအုတ်ကြီးညိုဝင်းယာအိမ်မူးကရင်လမ်းမူးကြော်ရွှေလိုပဲဖြစ်ပါလေခင်ဗျာရိုက်ရပါပြီအဲ့ကျွန်တော်ဒီတစ်ခါကတော့ကျွန်တော်တို့ပြည်မြို့อ่ะเนาะပြည်မြို့ကကျွန်တော်တို့ကျွာဘေးရက်ွက်ကျန်တော်ကုန်းရက်ွက်တဲ့เนาะဒီမျိုးอ่ะကျွာဘေးရက်ွက်ကကျွန်တော်တို့အမီကဝင်းကြိုင်ရာလူကအုတ်ချုပ်ရင်မူနောက်တစ်ခါကျွန်တော်တို့ဒီကျန်တော်ကုန်းရက်ွက်ဥက္ကရနာမည်ကကျွန်တော်တို့အုတ်ချုပ်ရင်မူနာမည်ကနိုင်ကြီးသူတို့ကဘာလုပ်နေလဲဆိုတော့ကျွန်တော်ဒီစစ်မှုထမ်းရဲ့အတွက်ဒီကျွန်တော်ပေါ်တာတွေခေါ်နေတယ်လို့အဲဒီကျွန်တော်ဘေးတစောင်းလွယ်ကြီးနေပေါ့เนาะအဲအဲ့လူတွေကိုလည်းဒီကျွန်တော် PDF ဆိုပြီးတော့တန်ရရှိတယ်ဆိုပြီးတော့ဖန်စီစစ်စေးတယ်ပြီးရင်ငွေတွေတောင်းတယ်เนาะအဲ့လိုမျိုးလောက်ရက်တွေကိုလုပ်နေတယ်အဲ့ဒါကတော့ဒီကျွန်တော်ပြည်မြို့ရွာဘဲရက်ကွက်เนาะကျွန်တော်တို့အမီကတော့ဝင်းကြိုင်နဲ့ယာလူကတော့ကျွန်တော်အုတ်ချုပ်ရင်မူနောက်ကျန်တော့ကုန်းရက်ကွက်ပေါ့เนาะအော်ကျန်တော့ကတော့เนาะဟုတ်ပြီမနိုင်ဂျန်ကုန်းမြို့မှာသူတင်းကျိုင်းကုန်းပေါ့အခုတော့မရှိတော့ပါဘူးအဲ့တော့အဲ့ကနိုင်ကြီးနဲ့ဝင်းကြိုင်နဲ့အုတ်ကြီးเนาะနည်းနည်းလေးအဲ့တော့လူလူကဒီလိုလောက်တာတွေကိုမကြည်လင်ဘူးဆိုရင်ဆက်မလုပ်ပါနဲ့ဆက်လုပ်ရင်မကောင်တဖြည်းဖြည်းနဲ့ဟိုမိုးရာကနေယွန်လာမယ်ယွန်လာရင်ကုလန်းကိုရှောက်တော့ပဲဟုတ်လားနောက်တစ်ခုကကျွန်တော်တို့ဘကိုးတိုင်းဝေါ်မြို့နယ်တဲ့ချောင်းကျိုးရွာဘကိုးတိုင်းဝေါ်မြို့နယ်ချောင်းကျိုးရွာတဲ့ဆိုအမီကကိုလင်းလင်းယာရူကဖြူစောဒီတဲ့နော်ချောင်းကျိုးရွာကနောက်ပြီးတော့ကျွန်တော်ဦးလသိန်းအဲသူကတော့ຢາသူကအတွင်းရင်မူတဲ့เนาะအင်းအတွင်းမူအဲသူတို့နှစ်ယောက်ကတော့ဒီလက်နက်ကိုစီနဲ့ညာတိုင်းတနက်ပြစ်ပြီးတော့ဒီကျွန်တော်တို့ချေးရွာလူလူကိုချင်းချောက်တယ်เนาะတနက်ပြစ်ပြီးတော့လက်နက်တက်လက်ထဲမှာကျွန်တော်တနက်ရပြီဆိုတော့အဲ့လိုပေါ့เนาะညောင်းအောင်ကြီးရတယ်လို့ပေါ့ချင်းချောက်တယ်နောက်ပြီးတော့ကျွန်တော်တို့ဘကိုးတိုင်းဝေါ်မြို့နယ်ပဲကမာကပန်ကမာကပန်ရွာကကျွန်တော်တို့အမီရတီကြီးတဲ့ဥတီကြီးပေါ့เนาะยาลูกอ่ะอุ้ชุบอยู่เนาะอุ้จีแล้วตัวสิหมู่ดาวสิถั่วไอ้สิถั่วนี่จะเนี่ยสกาပြောอ่ะตัวตะชั้นซ้องเลยบายพี่ๆไอ้สิตาสิตาเนี่ยถั่วได้ลูกตลอดๆเนี่ยๆอะชู้อมเปียอะชู้อมเปียละไม่ได้ถ่ายไอ้มาตริกาไม่เลยตรุดิตรุดัดพี่ตะโคอ่ะไม่รู้ไอ้นี่เอตรุจ้ะเหรอดีเราอุ้จีดีสิถั่วจ้ะเหรอกมากบันยัวก็เนาะอุกขระตีจีเด้ยาไรกินเล่เด้ตะแน่ปิ่ผอกเด้เช้งฉอกเด้สิต้าสุซองเด้พี่เองเราดีทูซอดี้ฤดูเลยมวยเด้ไอ้တော့ทูซอดี้ฤดูมวยเด้ဆိုတော့ဒါကမကောင်းလေဘယ်လိုทูซอดี้ฤดูมวยเด้နောက်ပြီးစစ်သားสุซองเด้ยาไรตะแน่ผอกเด้ไอ้တော့โกไรไอ้လိုตะแน่ผอกจริงยินโกไรสิหมู่ทายละเอ้อะไรจะปิ่ยามเลยชื่อแท้มาปิ่ยโกไรสิหมู่ทายละยาแท้มาไอ้หลูตองปิ่ยเหมี่ยวปิ่ยโหปิ่ยเน
ဲတခုရှိတယ်ရွာထဲမှာအဲ့လိုခင်ဗျားတို့လိုနောက်ထပ်တန်းတစ်ယောက်ရှိတဲ့လူကမကျင်နဲ့ငါတို့အဲ့ဟုတ်တယောက်တော့အချင်းချင်းနဲ့ယတနာရှိတယ်အဲ့တော့အဲ့လိုတွေကြာကြာမလုံနဲ့အဲ့ဒါတမိုင်းမဟုတ်ဘူးတော့အဲ့တဆိုးမရှိဘူးအဲ့တဆိုးမရှိဘူးเนาะနောက်တစ်ခုကကျွန်တော်နေပြီးတော့လယ်ဝေးရွှေအုံးမင်ရွာကတန်းထိုက်အုတ်ကြီးတဲ့တန်းထိုက်နေပြီးတော့ရွှေလယ်ဝေးရွှေအုံးမင်ရွာသူစီရီယန်တွေကိုဥဆောင်ပြီးဖမ်းတယ်ပြီးတော့ဒီစစ်မှုထမ်းဖို့လူစုပေးတယ်ပြီးရင်လိုင်းကြီးပေးပြီးတော့ညာတိုင်းဖဲဝိုင်းထောင်လဲဖဲဝိုင်းထောင်တာအုတ်ချွေမျိုးလုံးလာဥမာဖဲဝိုင်းရှိရင်တော့သူဖမ်းရမှာလေဟုတ်လားကစီဝါချာဖဲဝိုင်းထောင်လဲစစ်တပ်ကိုခေါ်ပြီးဒီစာတင်ကျောင်းဘုန်းကြီးကျောင်းတွေမှာအထိုင်ချစာတင်ကျောင်းဆိုတာကကလေးတွေပညာတတ်ဖို့စာတင်ဖို့ဘုန်းကြီးကျောင်းဆိုတာသာသနာအရေးไอ้ตาธนาเยิกโกเมนูอ่ะดีสิคุยริโขอเดเนียบี้เดอะไรไอ้เนี่ยเนี่ยดีสิตัดเนี่ยบลูมาแมสเซอร์อะแล้วไม่ลงเนี่ยดีเชียจ้องนี่ฮะจ้องเปลี่ยนพุ่นนี่เนาะจ้องเปลี่ยนพุ่นนี่จ้องนี่อะมาจ้องพุ่นนี่แหละ6ละใบมาพุ่นมาเนาะจ้องไม่พุ่นนี่อยู่สรแล้วด่าปฏิณาတော့ไม่ရှိだใบแม้จ้องพุ่นเนี่ยเฉยส่วนแกคลีริเนี่ยไอ้สิตาเนี่ยสรบลูลงโอเคอะไรใช่อ๋อเราเจอดีมาอู้เราบโก้မျိုးอ่ะซ่าละวะครับဘူးမျိုးကကျွန်တော်မှဈေးဥပေါက်တာဟာဒီဘူးမျိုးတဲ့ကလျာဏီရက်ွယ်ဟာကလျာဏီရက်ွက်ကငါတို့မျိုးတွေရှိတယ်ဟာဘူးမျိုးကလျာဏီရက်ွက်ကတဲ့အုတ်ကြီးတဲ့မြင့်အောင်တဲ့နော်ဘူးမျိုးကလျာဏီရက်ွက်ကအုတ်ကြီးမြင့်အောင်တဲ့နော်အိမ်ရှိယောက်ျားလေးတွေအကုန်လုံးနဲ့စင်းနဲ့ထည့်ပြီးတော့တဲ့စစ်မှုထမ်းမှုလူလိုက်စုနေပါလေအဲ့မြင့်အောင်ကယောက်ျားလေးမဟုတ်ဘူးယောက်ျားလေးလေဟုတ်ကြပြီ။မင်းကြတော့ဘာလို့စိတ်မမထားလဲ။မင်းကအိမ်ရှိလူကုန်တွေလိုက်လို့။ဟုတ်ကဲ့ပါ။ဘကိုးမျိုးကလျာဏီရက်ွက်ကမြင့်အောင်အုတ်ကြီးရေနော်။အိမ်ရှိယောက်ျားလေးတွေအကုန်လုံးကိုစိတ်မထမ်းဖို့ဆိုပြီးတော့နော်အကုန်လုံးကိုလိုက်ပြီးတော့လူစုနေပဲဆိုတာကိုလေးယောက်ျားလေးပဲနည်းနည်းပါးပါးကိုချင်းစာပါလို့ပြောချင်ပါလေ။နော်ကလျာဏီရက်ဆိုတာကတော့အတမိုင်းဝင်ခဲ့တဲ့နေရာတနေရာဖြစ်ပါလေပကိုးမြို့ကလျာဏီရက်ဆိုတာเนาะနောက်တစ်ခုကရန်ကုန်တောင်တကုန်54ရက်ွက်ကအုတ်ကြီးတိဟမျိုးတဲ့เนาะနောက်တစ်ခါရန်ကုန်တောင်တကုန်56ရက်ွက်ကအုတ်ကြီးကျင်ကျွဲတဲ့เนาะ၅လပိုင်းနဲ့စစ်မှုထမ်းမှုဒုတိယအတုပ်တွေနဲ့မင်းမနိုင်မနေရစရင်လိုက်ကောင်းနေပါလေတဲ့เนาะစစ်တပ်နဲ့ပြူစော်ဒီဥဆောင်ပြီးတော့အိမ်ရင်ထိခေါ်စာတွေကိုပေးနေပါလေတဲ့လူပါအရန်ဝနေပါလေတဲ့ထပ်ပြောလိုက်ပါမယ်ကျွန်တော်တို့ကဘယ်ဘယ်ရွာရန်ကုန်တောင်တကို54ရက်ွက်နဲ့ရန်ကုန်တောင်တကို56ရက်ွက်ကအုတ်ကြီးတီဟမျိုးနဲ့အုတ်ကြီးတင်ကျွဲအဲ့တော့ဒီစစ်သားတွေစုဆောင်ပေးတယ်အမှန်တရားစဉ်းစားကြည့်အခုကရှည်တန်းထွက်သမျှစစ်သားတော်တော်များများပေးတာများတယ်ဒုတိယဒဏ်ရာရမယ်တတိယတော့မရှိဘူးเนาะအဲ့တော့မင်းကစစ်သားစုဆောင်ပေးတာမဟုတ်ဘူးရှေ့တန်းမှာဒီရက်ွက်တရက်ကိုရက်ွက်ရဲ့လူကိုကိုထွက်သေးဖို့အတွက်ကိုမင်းကမတာစုပေးသလိုဖြစ်မတာစုပေးနေလို့ဖြစ်နေမလုပ်ပါနဲ့မလုပ်ပါနဲ့လုပ်ရှင်မင်းကိုယ်တိုင်သွားလာเนาะအဲ့တော့အုပ်ချုပ်ရေးမှုတွေပဲစုပြီးတော့အဲ့တရင်တရင်တော့လုပ်ပြရတယ်ဟုတ်လားအဲ့နောက်တစ်ခါအရာဝတီတိုင်းနဲ့မူဝင်မျိုးတွေစနစ်ရက်ွက်တဲ့เนาะအုပ်ချုပ်ရေးမှုတဲ့เนาะဝင်ကင်းတော်တော်ဆိုးနေပါလေနောက်တစ်ခေါက်ကျွန်တော်ပြန်ဖတ်ပြပါမယ်အေယော်ဒီတိုင်းမူပင်မြို့နယ်စနေရက်ွက်အုတ်ချုပ်ရေးမှုဝင်ကင်းတော်တော်ဆိုးနေပါလေတော်တော်ဆိုးနေတယ်ဆိုရင်နည်းနည်းလေးနော်မဆိုးအောင်လို့ပြည်သူဘက်ကနေပြီးတော့တသားတဲ့ရက်ဒီပြီးတော့ပြည်သူတွေဘက်ကနေပြီးတော့နေလိုက်ပါနော်ပြည်သူတွေဘက်ကနေပြီးတော့နေပေးပါနောက်ကရန်ကုန်တိုင်းနဲ့တိုက်ကြီးအဖြောက်နော်ရှင်းနေတဲ့ဥခါတဲ့နော်နောက်ကအုတ်ကြီးနိုင်လင်းတဲ့နော်ဥခါဥခါဥခါကျော်တင်ထားမို့ဩကျော်သူဘယ်စီနေမှတော့မသိတော့ဘူးကွာတော်လေတော်လေသူရန်ကုန်တိုင်းနဲ့နော်တိုက်ကြီးတဲ့အဖြောက်နော်အဖြောက်အဖြောက်နော်ရှင်းနေဥခါရှင်းနေဥဖားတော့မဟုတ်ဘူးနော်တော်တော်ဆိုးတယ်နော်ဥခါရှင်းနေဥခခခဝေခဝေဥခဆိုတာဥခွေးပေါ့ဟမ်ဥခွေးဥခါတဲ့ရှင်းနေဥခွေးပေါ့ဟမ်နောက်ကအုတ်ကြီးတဲ့နိုင်နေတဲ့အရန်ကိုတောင်းညံ့နေပါတယ်တော့အရန်မတောင်းညံ့နဲ့လေမင်းတို့ကအဲ့ဒါပေါ့မင်းတို့ရက်ွက်ထဲမှာလူကြီးဆိုပြီးခံလာတာမင်းတို့ရက်ွက်ရှေ့မှာဟိုမှာပြဿနာဖြစ်ရင်ရက်ွက်လူကြီးရှေ့မှာမမမမရက်ပေါ့အခုကမင်းတို့ကအဲ့လိုမဟုတ်ပထွေးခိုင်းတာတွေတော့တာယာဟ
ဟုတ်လားအမေစဉ်းစားကြည့်ရင်ဒီအုတ်ချုပ်ရေးမှုဆိုတဲ့ညာသူကသူနာမည်လေးပဲအုတ်ချုပ်ရေးမှုလေးလုံးရှိတာဘာကောင်းမှမဟုတ်ဘူးအဲ့တော့ကိုတိကိုရောက်နေနေအောင် तू ကဘာဖြစ်လဲဆိုတော့ဟိုတော့ငါတို့ဟိုတန်ညာထဲမှာတိုင်နေသလိုပေါ့ကွာအဲတကြီးကိုဟိုအာကိုပြီးတော့ကျန်တဲ့သူကိုလူမထင်တာဖြစ်နေတယ်အဲ့လိုဖြစ်ဒါတော့ကျွန်တော်တို့ရန်ကုန်ကပဲအရှိတကုံနဲ့เนาะ155ရက်ကွက်အရှိတကုံက155ရက်ကွက်ကအုတ်ကြီးဝင်းဗာလဲဝင်းထောအုတ်ကြီးဝင်းထောနဲ့เนาะအရှိတကုံ155ရက်ကွက်ကစစ်မှုထမ်းဖို့စရင်ကောက်နေပါတယ်ဒီစစ်မှုထမ်းဖို့စရင်မကောက်ဖို့အတွက်ကိုတော့အားလုံးကအမျိုးမျိုးတားပြီးပြီဟဲ့လားမင်းတို့တချို့တွေတောင်းပန်တယ်အမလုပ်ဖို့မြစ်တာရက်ခံတယ်ဒါပေမဲ့အဲ့ဒါကိုမရဘူးစရင်ဆက်ကောက်လေစရင်ဆက်ကောက်နေရင်တော့ကြာရင်အဲ့ဒီအုတ်ကြီးတွေလာကျွန်တော်ဒီ155ရက်ကွက်ကဝင်းထောလဲနော်ရှေ့ကအုတ်ကြီးတွေလို့သွားတယ်လမ်းပဲမင်းတို့လိုက်ပါပဲနော်အဲ့ဒါတော့ကျွန်တော်ဒီအရှိတကုံတော့ပေါ့နောက်တစ်ခါကျွန်တော်အင်းစိန်ထနီလန်အင်းစိမျိုးနဲ့တနီလန်းနဲ့ကျွန်တော်တို့ယာတူကတော့ယုံစည်တဲ့ဒါဟိုဟာထွေးအုပ်ကဖြစ်မယ်ယုံစည်ကျွန်တော်တို့နာမည်ကတော့ဘာလဲခေမာတောင်ကဘာလဲခေမာတောင်ဇော်လေးခေမာတောင်ခေမာတောင်သူနေတဲ့ရုပ်ကဖြစ်မယ်အင်းယုံစည်တဲ့အမေခေမာတောင်မထည့်လဲရအင်းစိတနီလန်းဇော်လေးဆိုရပြီยงซีตัวตะลั่นมาตะลั่นมาだめตัวอ냐เมียนมาတော့ตัวก็บ่รู้ขอมะแหละแต่แม้มามาป่าดูๆบ่รู้ไอ้ลูกตะชู่ชื่อเลยนะเราก็တော့แต่แม้มามาป่าอูจ้าณีเว้ยจ้าณีสุดาจนเราเปาะๆมาตะพัดๆมาหนีไล่ตะพัดๆหนีไล่ซะยิงซะยไล่หนีๆไล่อุบมาสิดะพัดๆมาหนีๆไล่ตองเลยพัดๆมาหนีๆไล่จ้าณีสุดาบ่รู้ขอมะแหละเบ่แบบก็อำมันมาอูတော့บ่ควยจ้าနိုင်นะอะล่ะจ้าณีเว้ยหละ